ရှောက်ပတ်သောအရက်ဒေသမှာနေထိုင်ခြင်းသည်မြင့်မြတ်သောမင်္ဂလာတစ်ပါးဖြစ်သည်ဒီဇလန်းကလည်းဒီလိုနေရာလေးမှာနေထိုင်ရတဲ့မင်္ဂလာတရားအကြောင်းပေါ့ကလေးတို့ရေဒီနေ့တော့စိတ်ကူးပေါက်တိုင်းချက်ချင်းအကောင့်ထဲပေါ်လာတတ်တဲ့ထူးဆန်းတဲ့ရွာလေးတစ်ရွာအကြောင်းပြောပြမယ်နော်အဲ့ဒီရွာလေးမှာစိတ်ထဲကတွေးလိုက်တာနဲ့ဘာမဆိုတီးနေတဲ့အပွားအိုကြီးတယောက်ရှိတယ်။ဒီနေ့ကျတော့ရဟန်းငယ်လေးတစ်ပါးအဲ့ဒီရွာကိုရောက်သွားတဲ့အခါဘာတွေဆက်ဖြစ်မလဲ။သူ့ဘာတွေကြောက်လန့်သွားလဲဆိုတာစိတ်ဝင်စားဖို့ကောင်းလာပါတယ်။ကဲပုံမင်းလေးတွေကိုအတူတူသွားလိုက်ကြရအောင်နော်။ဟိုးရှေတုံးကတာဝတ်ထီပြီးမှမော့ဝါကျွတ်တဲ့အခါရဟန်း60ရောက်နိုင်ရင်မြတ်စွာဘုရားစီကိုလာရောက်ကန်တော်ကြရဲ့အနားမှာရဟန်းငယ်လေးတစ်ပါးလည်းရှိနေလေဖယားရှင်ကရဟန်းတွေကိုအစဉ်ပြေရဲ့လားမိတယ်ရဟန်းတွေကအားလုံးအစဉ်ပြေကြောင်းလျှောက်တယ်မာတီကမေတော်ကြီးရဲ့ဂျေဇုကိုချီးမွမ်းကြအပွားကြီးကသူတို့စိတ်ကိုသိတယ်လို့ဆိုလေလိုချင်တဲ့စွန်းကိုအတိအကျလောင်းလို့တယ်ပေါ့ဒါကြောင့်သူတို့တရားထူးရခဲ့ကြောင်းပြောကြတယ်ဒါကိုကြတော့ရဟန်းငယ်လေးစိတ်ဝင်စားသွားရဲ့သူလည်းအဲ့ဒီရွာလေးကိုသွားချင်စိတ်ပေါက်လာတယ်ဖယားရှင်စီကနေကမ္မထန်တရားတွေတောင်းခံတယ်ပြီးတာနဲ့မာဒီကာမဲတော်ကြီးရွာကိုထွက်လိုက်လေမကြခင်မှာပဲရွာချောင်းလေးစီကိုရောက်သွားရဲ့ချောင်းရောက်တော့ဖုံတက်နေတာကိုမြင်လိုက်တယ်တန်ရှင်းရဲလို့ပေးမဲ့တို့လို့ကျင်တယ်လို့တွေးလေမဲတော်ကြီးကအဝေးကနေတီးပြီးလူလွတ်ပေးတယ်ခဏနေတော့ရဟန်းငယ်ကရေးစားတယ်လို့တွေးပြန်တွေးလိုက်တာနဲ့ဖြောရည်ချူချူလေးရောက်လာပြန်တယ်မနဲ့လင်းတော့စားကောင်းတာလေးစားကျင်ပြန်ခဲ့ရာကူးဘူးဘူးလေးနဲ့လက်တုပ်လေးရောက်လာပြန်တယ်မဲတော်ကြီးကိုမြင်ချင်တယ်လို့ထောက်တွေးလိုက်တယ်နေလေစွန်းစားချိန်မှာမဲတော်ကြီးရောက်လာတယ်မဲတော်ကြီးကစွမ်းကိုတိုင်လာကတ်တာဗောရဟန်းငယ်ကသူ့ဘာစိတ်ကိုထိလားလို့မေးလိုက်တယ်မဲတော်ကြီးကဝင်ခံတော့ရဟန်းငယ်လန့်သွားတယ်ငါကပုထုဇဉ်ဆိုတော့မကောင်းတာတွေးမိရင်ခက်မယ်တခိုးလူမြည်တယ်လို့ဖြစ်မှဆိုလို့ပြန်ပြေးဖို့ဆုံးဖြတ်တယ်ဒီလိုနဲ့ချက်ချင်းပဲဖျားရှင်စီကိုပြန်သွားပါတော့တယ်ဖျားရှင်စီရောက်တော့ကြောက်လန့်တကြားလျှောက်တော့အဲ့ဒီရွာမှာဆက်မနေရတော့ဘူးလို့ဖြိုပြလိုက်တယ်ဖယားရှင်ကအနာဂတ်ကိုညံတော်နဲ့ကြည့်လိုက်တယ်ယဟန်ငယ်အဲ့ဒီရွာမှာပဲယဟန်တာဖြစ်မယ်ဆိုတာမြင်တယ်ဒါကြောင့်ကိုစိတ်ကိုသာစောင့်ကြည့်ဖို့အမင်းရှိတယ်ဖျားစကားကြောင့်ယဟန်ငယ်ရွာကိုပြန်သွားတယ်မဲတော်ကြီးရဲ့အကူအညီနဲ့တရားကိုကြိုးစားတယ်ကိုစိတ်ကိုပဲအမြဲတမ်းတတိထားပြီးစောင့်ကြည့်ရမကြခင်မှာပဲကိလေသာကင်းစင်ယဟန္တာဖြစ်သွားပါတယ်ဒီခါမှာအတိတ်ဘဝတွေကိုပြန်လဲဆင်ခြင်ကြည့်တယ်လွန်ခဲ့တဲ့ဘဝတရားလုံးမှာသူတို့ဆုံခဲ့ပူးကြတယ်မေတော်ကြီးကသူ့ဇနီးအဖြစ်တော်ဆက်ထေဖူးတယ်ဒါပေမဲ့ဘဝ69ခုလုံးသူ့ကိုတတ်သေးတယ်နောက်ဆုံးဘဝမှာတော့သူ့ရဲ့အသက်ကိုကယ်ခဲ့